点在那绕绕地里边，阿拉也打了，哎，你人家讲人，马不能吃面，吃不了，南修过得在那边修过，对吧？修了两年，我嘛无人陪面，六年个六位出来，要是叫身高头在这些都就是我这边，你也带路去，过年个出马呗。第二个拿一拿嘛呗，拿了不干你给不来么喽？拿了不干的我也不必要，奶奶讲托不来么喽？好不咯？奶奶讲嘞多少嘛么么喽？过路个阿妈背么路个背呀嘛？好不啦？啊后嘞，西的那刀呢刀子，脑的那六斤的是包出来没？出不是？阿尼嘛奥秘莫对，过来要啦送不了人。都把都洗的那个肉麻皮麻倒没，脑袋那个来油了肉青的，底下阿么背着，东阿来么需要多少多少的，喏，阿里修过个帮修，修一年了，对了。都加那个，每年的加那么不，你。没比别的家里没苦，花用花路家的，在那罗大路啊，谁个干路没路？在那罗大路十六里路家的不会，啊，我个在那个米片里路家的不会，阿拉么多，咱们两他的这叫，嗯，谁个六六级送他了，老外罗大走路啊努的，你说，问你大大级先我们家里面，你弟阿妈个？谁能用那差的呗？就你们那不啦？谁能用那差的呗？还是骗？阿拉不用假抓路，谁能用那差的去的？我问啦。我阿拉不用假的嘛。都没谁能用的，他家里乖兵嘛修啊嘛，啥台呢？你也能维修啊？啊，有时候熬不住。哦，你不留宝宝保护了？不留宝宝，保护不了。干嘛他那没说啊？保护我保护完了，就爱路没保护着嘛，被改一点几年的了。我这工作是嘞，跑的那样嘛，跑碰碰的，昂标的那样嘛，标碰标你去的。你没有啊？在在六百跑上有了没有？我个人我啊，两年的代码，啊，代码跑也比较，第二的有的也在跑过，年内嘛明年的，年内慢明年嘛，还有年内慢慢比较明比较嘛，啊的有不会对的加干几下的喽。干净路呗，对下对路呗，干净的路，明年的路，这天嘛，哎路，天比较，有时候熬不完了。关于表路面嘞，在里边熬不过，都说俺那个表啥表几点高嘞，伢嘞，伢有时候还没修。还不如来说，都话天下嘞，在里边叫着好的好的，对不天下咯，都过，你在这个那个坡路、坡往这路，天下路开着坡开的。啊，有时就叫着天里头，天里头，啊啦，要叫咩不负责任，为啥个？滴滴表这点嘛，免的。修下来，你干嘛谈这苦苦苦？别个花的稀多嘞，嗯，别个嘛嘛花费呢，那老么子没呢，没要。哎，这一个人没背亏，一个人能背亏，包一点不一点，为伢子不然你不拿当那地，其他其他米都，这苦不多，这伢个包一点包，有时候包没说你有时候包，啊，包都叫谁搞么的？叫着叫着，你看那的有啊要。这也没糊，哎，他妈的也问专业没叫着糊。
အဲ့ဒါတို့ဗုဒ္ဓဘာသာတွေအဲ့ဒါလွယ်မှာကုန်တာမို့အဲ့ဒါဗုဒ္ဓဘာသာတွေလွယ်မှာကုန်တာမြတ်စွာဘုရားအဋ္ဌကမ္မထံပွားသည်ဟိသောယန္တာမိမိတဲ့ယန္တာဖြစ်ခြင်းနဲ့သောတာပန်ဖြစ်ခြင်းနဲ့ဒီအယိုးကြီးကိုမြင်အောင်ပွားရမယ်တဲ့အဋ္ဌစွာယောအယိုးစုကမ္မထံပွားသည်ဟိသောယန္တာဖြစ်မိပွားတယ်ဆိုတာကမမြင်တဲ့အယိုးစုကြီးကိုသိဉာဏ်ကုန်သွားပြီးတော့မှအဲ့ဒီအယိုးကြီးပြီးတော့ပွားတယ်ရှုနေရသည်စိတ်ထဲမှာစွဲနေအောင်ရှုပါသည်အဲ့ဒါကိုပွားတယ်လို့ခေါ်တယ်အဲ့လိုကိုလှုပ်ယူရတာဇံဆိုတာလည်းအားထုတ်ယူရတာဝိညာဉ်ဆိုတာလည်းအားထုတ်ယူရတာသမထလည်းအားထုတ်ယူရတာအလကားတော့မရဘူးဥစဉ်ခုနတော့ဝင်ကြပြီနဲ့ဒါအဘိညာဉ်ဤခေါ်တာသူကဝင်ကြသွားပြီးတော့အကြည်တက်ကနေပြီးတော့အဲ့ရနေမခံစားဘဲနဲ့အယိုးတွေကိုတစ်ချက်တည်းတန်းကြည့်တာအယိုးယိုးလို့ပွားစရာမလိုနဲ့ထိုးကြည့်တဲ့နေရာဒါအဘိညာဉ်ဤခေါ်တယ်အဲ့လိုမှမဟုတ်သမထဤကတော့အယိုးကြီးချပြီးတော့ကြည့်ပြီးတော့အယိုးစုဆဲအောင်လုပ်တယ်သောမမိမိစိတ်ထဲမှာတကယ်ခန္ဓာတွေရအယိုးတွေကိုခုနလိုအမြဲတမ်းမြင်နေရလို့အမြဲတမ်းကြည်နေပေါ့အယိုးအယိုးအယိုးဆိုပွားနေပေါ့အဲ့ဒါကသမထဘာဝနာနဲ့ပွားလို့ရတာအဲ့ဒါကတော့မရရအောင်လုပ်နိုင်မယ်ဆိုရင်ဘယ်လုပ်ပြီးပြီဘုရားရတယ်လို့ခေါ်တာအရိဟာကဘာအောင်လဲလို့ဥစဉ်ပြရတာလဲဆိုတော့လောကလူသားတွေကသားနဲ့မယားနဲ့ဦးနဲ့အိမ်နဲ့နေတဲ့ကောင်မှာဒီမြေကမ္မထံကပြုံးစုံမထင်ရှားဘူးအယူစုကြတော့ကြည်ကြတဲ့အယူစုကြီးဖြစ်နေတော့ထင်လွယ်မြင်လွယ်ရှင်းတယ်ရှင်းရှင်းကြီးကိုသူမုန်းငါမုန်းထုံးကြောက်ထုံးခဲအယုတ်ကြီးပဲဆိုတာရှင်းပြီးထင်းနေတော့ညံထဲမှာပေါ်လွင်လွယ်တယ်ပေါ့အချိန်မျိုးလဲအောင်ပြုလို့ရတဲ့အတွက်ကြောင့်ဒါမှမဟုတ်ဦးစင်းကအယူစုကမ္မထံကိုနော်ပွားစီချင်တာနောက်တစ်ခါကံကမ္မနမိတ်ဂတိနမိတ်မှာကိုကကမ္မထံနမိတ်လက်ဦးမှုရပြီဆိုတော့ဝေကံနမိတ်မှာပေါ်လို့များအဲ့ဒါလည်းဥစဉ်အာသာချင်းရသည်ချင်တကယ်မိုက်ပြီဝေယဝိသအများလည်းဆိုတော့အဲ့ဒီဟိုထန်ကျင်နေတော့ပြီးတော့အဲ့ဒီမဟာပလင်စထိုင်နေချင်းတော့မထိုင်နိုင်ဘူး။ထိုင်ပြီးဆိုရင်ကိုယ့်ရှိမှာကုနာလို့ကိုယ့်ရဲ့မိမိခန္ဓာကိုအယိုးစုဖြစ်အောင်အတုပကမလန်ရှုတယ်။ရှုရင်တော့ထိုင်တယ်။ဒါနဲ့တဏှာကြီးတော့ကြာရင်ဘယ်လိုမှမရတော့ဘူး။ချွတ်ချွတ်ပေါ်လို့ပဲကြာပြီးတော့ဝေနာတက်ပြီးစင်းရတာ။မှန်ပါလား။အဲဒေါသဒါလည်းဖားပြီးတော့ဒေါသကလောဖို့ထုတ်ပြီးမှကမ္မထန်ကြည့်ရတယ်လို့ပြောတာ။မှန်ပါ။အဲ့တော့ဒီလိုအဲ့ဒါလူဆက်ကျင်ရတယ်အဲ့ဒီမှာကိုကြီးတောက်ကြီးတယ်လေဝေနာကြော်အောင်ကျင့်နေဟုတ်ဝေနာကြော်ပြီးမှပဲနမိတ်တစ်ခုကိုပွားမှရတယ်ဘာလို့ဒကာကြီးတို့ကဒီလရှင်ရောယဟန်နေမဟုတ်ဘူးလေတပိတ်တလုံးတင်ငန်းတလုံးနဲ့တော်တယ်မသွားနိုင်ဘူးလေအဲ့တော့ကြောင့်ဒီဒုက္ခဝေနာတဲ့တာရှုပြီးတော့တဏှာကိုတဲ့ဖြတ်ပြီးတော့ဒါဖြတ်ချဟုတ်အကယ်၍အဲ့လိုမဖြတ်နိုင်ရင်အာနာပါနကမ္မထံဒကာကြီးဘယ်နှနာရီကျင့်နေအာနာပါနအပြင်တော့ဒီတရားစံမှာ9နာရီကျော်ကျင့်နေတယ်ဒါနဲ့ခန္ဓာကိုယ်ကအဲ့အရိယာဘုရားတော့မငြိမ်ဘူးပြန်။အေးအဲ့ဒါမားတယ်။အဲ့တော့စနစ်ကြ။အမအရိယာဘုရားဒီသပွဲပေါ်တင်ထားတဲ့ခေါ်ပွားရုပ်လို့ဖြစ်ရမယ်။ထိုင်တာကအထုပ်လေးခြားတာလို့ပြစ်ချတာ။ရှူတာကရင်ဝါလေးတက်တက်ပဲရှူရမယ်။ဟုတ်ပြီနော်။မလောက်အောင်။အဲ့ဒီတော့မှသူကစွမ်းအားရှိတဲ့တမာရီဖြစ်တယ်။ခုနလိုတခါရှူတယ်ရှူတယ်ရှော်လေးပဲနဲ့အဲ့ဒါမပြအောင်မရအောင်။အဲ့တမာရီယာအားကောင်းတဲ့တမာရီပေါ့။ဟုတ်ကဲ့။အဲ့တကြောင်တခါကြီးမှမကြော်နိုင်ဘူး။အင်းဒီမှမလုံတာဘူး။ဟုတ်ကဲ့။အဲ့ဒါကြောင့်လို့အင်းတွေလုံရင်ဘာနာပနာကမ္မထံကိုတခါကြီး9နာရီချိန်တိုင်း9နာရီကျင့်9နာရီမနိုင်10နာရီခွဲကျင့်သို့မဟုတ်ဦးစင်းတို့ဒီချမှတ်တာတဲ့အရှိတူညီးရမယ်။အနည်းမြန်မှမယ်။အပြင်းပြော့ပါမယ်။ရက်လက်ယူလိုက်လည်းမလုပ်ပါဘူး။စင်းတဲ့ရုပ်ကလည်းမညစ်ချောအောင်နော်အဲ့လိုပဂရိကောဘရုပ်လေးချပြီးရွာတက်တက်ရှူသလိုအဲ့ဒီစနစ်အတိုင်းရှူမှတခါကြီးရဲ့ထိမ့်သိမ့်နိုင်တဲ့တမာရီအားဆိုတာရှိမှာအဲ့ဒီလိုစနစ်တကျပုံစံကျပြီဆိုရင်မဟာဝိဉ္ဇတက်ပြရင်ရတယ်ဂျိုးတိုင်တော်မှမညီမမဟာဝိဉ္ဇပုံစံမှာပေါ့အဲ့ဒါကြောင့်မလို့မဟာဝိဉ္ဇဆိုတာကတန်းကျင်လို့ရတာမဟုတ်သူ့အင်္ဂါရနဲ့မညီမရဘူးရတယ်တခါကြီးရတယ်
အာနာပါနကမ္မထံပြန်ခြင်းအကြောင်အယုဇုကမ္မထံပွားခြင်းညီပွားတာပွားဘာဒါလေးပါထင်ရှားခက်တယ်အယုကမ္မထံဘာအယုကမ္မထံကပွားလို့မြည်ပြီဆိုရင်တော့ညီကမ္မထံနမိတ်အဲ့ဒါပွားလို့တာမြည်ဒါလေးပါပွားတာလွယ်သွားတယ်ဘာဖြစ်လဲဆိုတော့အယုစုမှာညာမြည်သွားတဲ့ခါကျတော့သူ့ဘုရားအရက်ပြဉ္ညာကြီးနဲ့မနေခြင်းတော့ပြဉ္ညာကြီးနဲ့ကိုယ်စိတ်ကိုအဖုံးခံတော့သူမနေခြင်းတော့အဲ့တော့တရားပေါ်မှာစူးစူးဆိုင်ဆိုင်တိလုံမှုရလုံမှုတွေထင်ရှားလာတယ်။အဲ့ကြတော့မှအယုဇုကမ္မထံမြဲလို့ဘာဝနာပွားပြီးဆိုရင်အဲ့ဒီအယုဟုပဲပထဝီဓာတ်အနေနဲ့ပြန်သုံးသတ်သွားတာ။ဓာတိဘာနဲ့ပြန်သုံးသတ်သွားတာ။နောက်အယုဇုကမ္မထံပေါ်မှာရှုပါများတော့လေညာအိမ်မက်ထဲလဲအယိုးတွေမြင်၊သင်္ချိုင်းကုန်တွေမြင်၊သုတ်တန်တွေမြင်၊ကိုယ်ကာယတွေပဲမြင်အဲ့ဒါအဲ့ဒီအာသုဘတွေသုတ်တန်တွေဒါပဲမြင်တော့တာ။ညာအိတ်လည်းစိတ်မချမ်းသာမိုးလင်းလည်းစိတ်မချမ်းသာနော်ဒီအာယုံခုနကအနိဋ္ဌာယုံခေါ်တာပေါ့တို့အနေနဲ့တော့ကမ္မထာအာယုံပေါ့အဲ့ဒီအာယုံကြီးမှာတည်နေတဲ့စိတ်ကနောက်တော့မှ तू ကပထမတော့တဏှာဒိဋ္ဌိကအဲ့ဒီအာယုံကိုမလို့ရင်မကောင်းတဲ့အာယုံကိုသူကသာသာရာအာယုံမှ तू ကကြည့်ကျင်နေကြတာဟုတ်မသာတဲ့အာယုံမပေါင်းခြင်းဘူးအဲ့ဒါကိုပဲတိုးပြီးတော့ဒီကနေ့ထားမှာအဲ့ယုဇကမ္မထာနဲ့ဆက်နှစ်နှစ်တာနောက်တော့နေပြီးတော့ဆွဲသွားပြီးပြီဆိုရင်အဲ့တော့မှသူကသုံးသတ်တော့တယ်အဲ့တော့အယုဇုလို့မရှုတဲ့အယုဇုကြီးမြင်နေရောအဲ့တော့အယုဇုနမိတ်ကလွဲပြီးသူရှုလို့မရတော့ဘူးအဲ့တော့စိတ်တည်ပြဉ္ညာနဲ့ပြန်ပြီးတော့ယောက်ျားမိန်းမအရှိနဲ့ပြန်နေလို့မရတော့ဘူးအဲ့အဲ့ကြတော့မှဒီစိတ်ကဥကောင်းဆိုင်တော့တာဓမ္မမှာဥကောင်းဆိုင်တော့အဲ့အဲ့လိုဥကောင်းဆိုင်သွားပြီးဆိုရင်အဲ့ဒါအထက်ဆန်းနေမှတော့အကြရမဒါလေးပါရှုရှုသုံးသင်္ခါရလို့ဒါလေးပါရှုကြိုက်တာရှုစူးစူးဆိုင်ဆိုင်မြင်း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 ဖြစ်သွားပြီအကြရမထင်ရှားလာပြီထင်ရှားရမသရာအားလည်းပုံတက်လာတယ်ဝိရိယလည်းပုံတက်လာတယ်တမာတိရှိတော့ပညာအားပုံတက်ပြီးတော့ပို့ပြီးတော့အစွဲလန်းတွေကိုပို့ပြီးချွတ်တယ်အစွဲလန်းတွေချွတ်သွားတဲ့နေ့မှလောကအစွဲကိုမညွတ်ချင်တော့ဘဲနဲ့နိဗ္ဗာန်ကိုတိုးတိုးပြီးတက်လာနိဗ္ဗာန်သွားမယ်လမ်းကြောင်းကြီးကဲအဲ့ကြောင်ပါရှောက်မရှောက်ဆရာတပည့်တော်ဗျာပထမဟိုမိုးကုတ်မှာတပည့်တော်ထိုင်ဘူးတော့ကတပည့်တော်ဝေဒနာအဲ့အကျန်းစားကိုကြော်ပြီးတော့တပည့်တော်ဒီလိုဝေဒနာကြီးဒီမှာဖြစ်တာပြောဒီမှာဒုနဲ့တည်းနဲ့အဲ့လိုပေါင်းနေမှာတက်တက်တပည့်တော်အဲ့ဒါလိုက်ပြီးတော့ရှုကြည့်ရင်လည်းအဲ့လိုခန္ဓာကိုယ်ကပြောက်ပြီးတော့ထိုင်နေတဲ့အသိပဲရှိရဗျာဒါပေမဲ့ဟုတ်ပါထိုင်နေရလဲတည့်ရတာနဲ့ကျမ်းမာထိနေရလက်ချင်းလက်ချင်းထိနေရအဲ့ဒါတွေမရှိတော့ဘဲနဲ့စိတ်ကလေးတစ်ခုပဲနဲ့တပြီးတော့အဲ့လိုမျိုးဟုတ်ပါဒီဟိုတရားထိုင်နေရတည့်ရတာနဲ့တပြီးတော့အဲ့လိုမျိုးဖြစ်ခဲ့ဦးလေဟိုနောက်ပိုင်းကျတော့အဲ့လိုမျိုးတပြီးတော့မဖြစ်ဘူးပြတခါလေးကြံ့လဲဝေဒနာအကျန်းသားရတက်တယ်ပြတခါလေးကြံ့လဲဝေဒနာအကျန်းလောက်ထိမတက်ဘဲနဲ့တပြီးတော့ခန္ဓာယုံလောက်ပဲဝေဒနာကိုကြည့်ပြီးတော့တပြီးတော့ဟိုအဲအရင်လဲဝေဒနာကျမ်းလာတာမျိုးမဟုတ်တခါတည်းလဲအဲကျမ်းလာတာကိုကြုံနေတယ်တခါတည်းလဲမကြုံနိုင်ဘူးပြန်တပြီးတော့အဲ့ဒါဘယ်လိုရှုရမလဲတပြီးတော့ညီဒီမှာအမြဲကျင့်လားတပြီးတော့အရင်ကတော့ဗမာပြည်ဟုံးကလည်းအဲ့လိုတရားစခန်းနေမှာလိုက်ကျင့်တယ်ဒီမှာဆရာကေသာဟုံးနဲ့လည်းအရင်6လလောက်ဆရာတော်တရားပြတဲ့ဆီမှာလိုက်တယ်ပြန်ဟုတ်ကျင့်ကိုယ်စင်ရှင်းပြပြီလေဆင်းရဲတယ်ဆိုတာအကျိုးတရားနော်ဆင်းရဲပြီးပြီဆိုတာကတဏှာလုတ်ကင်ခွင့်ရပြီးသွားပြီတဏှာကစိတ်နဲ့ဒိဋ္ဌိဒေါသတို့နဲ့ဆက်ဆက်ပြီးသွားပြီဟုတ်ပြီနော်အဲ့တော့ဦးဇင်းတို့ကဒိဋ္ဌိဒေါသဆိုတာဆင်းရဲတယ်ဆင်းရောင်ဖန်နေတဲ့တဏှာကိုဦးဇင်းတို့ပယ်နိုင်ရမယ်အဲ့တော့တရားအခုထိုင်တာဘာကိုအောင်ပြုထိုင်လဲဘာရှိခွင့်နဲ့ထိုင်ပြီးတော့ရောဗျာဒီခန္ဓာဒီခန္ဓာမှာထိုင်ဗျာဟုတ်ပြီခန္ဓာမှာရုပ်ကိုအောင်ပြုသလားနာမ်ကိုအောင်ပြုသလားပြီးတော့နာမ်ဟိုရုပ်ကိုအာယုံပြုရဗျာ
ရုပ်ကိုအောင်ပြုသည်လို့ရှိရင်အကြောင်းတဏှာကိုမမြင်သေးရင်ဒီဒုက္ခဝင်တာဒေါသမချုပ်ဘူးအကြောင်းဒီသောဒေါသတဏှာပေါ့ဘောရင်းပေါ့ဒေါသဒီသောဖားပေါ့အဲ့ဒီဖားကိုဖြစ်စေတဲ့တဏှာကိုပယ်ပြီးတဲ့ခါကျတော့မှကြိုက်တာရှုအဲ့တော့ဦးဇင်းတို့ဒီအခုဆိုရင်ညီမပါလို့ချိန်ဘူးလားချက်ဘူးဗျာမချက်ဘူးရိုးထိုင်တော့ထိုင်မှုလေဗောအရှိထိုင်မှုလေအရှိထိုင်မှုလေဗျာအဲဆိုရိုးကြီးအထိုင်နဲ့ထိုင်ထိုင်ပြီးတော့နန်ရှုဘက်ကိုပြောင်းရှုစိတ်မှာတဏှာကမှမဟုတ်လို့တဏှာကိုမြင်ရင်တော့စိတ်ကိုမြင်ရမယ်ပြန်ပါဗျာစိတ်ကိုမြင်ရမယ်ဆိုတော့စိတ်ပေါ်စိတ်ဖြစ်မှုပြတ်ဖို့သိရမှာဗောပြန်ပါဗျာအဲ့တော့နန်ရှုဘက်နဲ့ပြင်ရှုပါပြန်ပါဗျာနန်ရှုဘက်နဲ့ရှုရင်ရတယ်နောက်ဆုံးမဟာပလင်အောင်တဲ့အထိနန်ရှုဘက်နဲ့သွားတာပြန်ပါဗျာမဟာပလင်အောင်ပြီးသွားလို့ရှိရင်ရုပ်ရှုရှုနန်ရှုရှုကြိုက်တာတာရှုဒီရာဝိသမှုစာအကုန်ရပြီတက်တလို့ရှုပညာပရမခွဲရှုရှုဓာတိဘရှု39ခွာသာရှုရှုနာမရှုရှုကြိုက်တလို့ရှုရပြီအဲ့ဒါကဖားယူသောဒေါသကလောထုတ်ပြီးမှဟောမှာလေတိယူသောခန္ဓာ၅ပါးရှုရမှာလေအေးအဲ့တော့ဖားယူသောဒေါသမကလောသေးလို့ရှင်ဖားကလောတဲ့လုံငန်းတော့ဖားဒေါသနာမကတ္တာနာမကတ္တာနာကမထောင်းရှုရအထူးသုံးရင်ခေါ်လိုက်ကြအောင်သာသုသာသုသာ